ရင်ခုန်စွာနဲ့အတူတကွစောင့်ပြောင်းလိုက်ရအောင်လားခင်ဗျာ Ladies and gentlemen, the judges have made their decision. So, let us know, reveal the top 7 finalists. Ladies, good luck. ဒီချိန်နေထိရောက်လာပြီဆိုတော့ဆက်ပြီးတော့ရှေ့ဆက်လျှောက်ဖို့အားရတင်ထားပါခင်ဗျာကံကောင်းပါစေ Top 7 finalists ကိုပထမဦးဆုံးရောက်လာတဲ့ contestant ကတော့ဘယ်သူဖြစ်မယ်ထင်ပါသလဲခင်ဗျာကျေးကြားခြင်းနဲ့ကို region ကိုဒီချက်အကျေးကြားခြင်းနဲ့ဘကော Top 7 finalists ပထမဦးဆုံးရောက်ရှိလာတဲ့ပြိုင်ပွဲဝင် The Go Congratulations Everybody make sunrise come on Top 7 egoဒုတိယတဦးအနေနဲ့ပါလာမဲ့တိုင်ဝဝင်ညီမငယ်ကတော့ကြောက်ဖြူCongratulations, Chao Byu. Ko aap ire region ye atan li de ja pya se. Sidway! Top 7 finalists ကို၄ဦးမြောက်အနေနဲ့ရောက်ရှိလာမယ်ပြိုင်ပွဲဝင်ကတော့မျက်စိထဲမှာသူ့မျိုးကလူတွေပုံများတယ်လို့ခံစားမနိုင်နေလဲပါလာတယ်တောင်ငူ Congratulations, Taungu. You're so fabulous.
7 အတွက်3 ဦးသာလိုပါတော့တယ် Top 7 လေးကိုနောက်ထပ်2ဦးပါလာမဲ့ region ကတော့ပြိုင်ပွဲဝင်ထဲမှာ eye contact အဖြစ်ဆုံးပဲကျွန်တော်နဲ့ပြောတာရန်ကုန် South Congratulations ပါညီမလေး 9 ယောက်ရှိသွားပါပြီ6 ယောက်မြောက်ကိုကြီးညာပေးပါတော့မယ်ခင်ဗျာ Top 7 finalist ထဲကိုပါလာမယ်6 ယောက်မြောက်ကတော့အရန်ကို narrow down ဖြစ်နေပြီเนาะအဲ့တော့ဘသူတွေကိုပါစေခြင်းလဲ2 ဦးပဲကျန်ပါတော့တယ်ခင်ဗျာရင်ခုန်စရာကောင်းတဲ့နောက်ဆုံး2ဦး Top 7 finalist ရဲ့နောက်ဆုံး2ဦးကဘယ်သူကိုဖြစ်စေချင်ပါသလဲဘယ်သူကိုဖြစ်စေချင်ပါသလဲဘယ်သူကိုဖြစ်စေချင်ပါသလဲ Yes Pam Congratulations, Pam! Thank you all.